Hello, my love. Welcome back from TikTok and TV podcast. Oh, wow. Intro remark for me. Welcome back from my vlog. Okay, ma. Okay, okay, yeah. Okay. ทีนี้มาเราดูอย่างดูอย่างโซลูชันแต่ช่วงนี้มาเรียนไม่จ่ายอังกฤษสกาโก้บลูมิโอเต็นเอเบียบลูเบียเย่ห่างบลูจินเลยสุภาษิตใช่ไหมแต่คราวนี้จ่ายโซลูชันอังกฤษหลุดเพี้ยเพี้ยวแต่ช่วงจะกลงนี่ก็เบียได้ค่ะมาอันนี้ไม่จ่ายบ่เนาะ so anyway อังกฤษสาวประมาณเต็นเลยลูกเบียไม่โซลูชันอ๋อ no I did not learn from school ba obviouslyพี่หาอังกฤษจังถอดแล้วมาหอบเอาประมาณจังถอดสิสิบบาทตะกงติกันนี่ถอดอ่ะพูกะเอลโลตอซายันผัดเดเออตัวตุ๊สิมา Reader Digest ဆိုတော့ဆာမဂဇင်းဆာကလေးရှိရဲ့အဲ့ဒီ Reader Digest တွေကိုသူကငငယ်တုန်းက3ကိုပေးဖတ်တယ်ဒါပေမဲ့အဲ့ဒီမှာပါတဲ့အကြောင်းအရာတွေကကိုနားနေတာဆိုတော့တလုံးမနားမလဲဘူးမာသူကအထက်မှာဆိုတော့အကြောင်းအရာမျိုးစုံပါတယ်ကွာဆိုတော့အဲ့ဒါ3တလုံးမနားမလဲဘူးဒါပေမဲ့ဖတ်ဆိုတော့3တို့အဲ့ဒီမှာစာသူကတကယ်တော့စာဖတ်တဲ့အလေးချင်းကိုသူက3တို့လုတ်ပေးတာပေါ့နော်အဲ့ဒါ3တို့စာဖတ်ရတယ်3တို့ညီမ3ယောက်ကဒါကတစ်ခုနောက်တစ်ခုကကြတော့3တို့က summer school ကိုအင်္ဂလိပ်စာကျောင်းအခုဆိုတော့ဒီကိစ္စကထူးဆန်းတော့မဟုတ်တော့ပါဘူးရန်ကုန်မှာဆိုလို့ရှိရင်ခလေးတော်တော်များများဆိုလို့ရှိရင်အင်္ဂလိပ်စာကို summer မှာတွားတက်လေးရှိကြတယ်အဲ့လိုပဲသဘောတရားဆိုတော့အဲ့တုန်းက summer school 3တို့တက်ရတယ်အင်္ဂလိပ်စာသင်တဲ့ကျောင်းလေးတွားတက်ရတယ်ပေါ့နော် foreigner ဖိုးကြီးနဲ့ဖွားကြီးနှစ်ယောက်ဖွင့်ထားတာမှတ်မိသေးတယ်အခုချိန်ဒီသူတို့ကိုလည်းကျတော့သူတို့ចောင်းလေးမှာဆိုရင်ຫນွေရည်မှာတွားတက်ရပါတယ်ဒါကတစ်ចောင်းနောက်တစ်ចောင်းကကျတော့ဘာလဲဆိုလို့ရှိရင်3တို့အဖိုးကခုန Reader Digest တွေဖတ်ခိုင်းနေနောက်ပြန်ကတ်တွန်းပေးဖတ်တယ်အဲ့တော့ကတ်တွန်းကိုလည်း3တို့ကငငယ်တဲ့ကဒီလိုရွှေသွေးတို့ဘာလို့ဖတ်ရတယ်အပြင်အင်္ဂလိပ်ကတ်တွန်းကိုအဖိုးကစာအုပ်အစ်တွေမဝယ်နိုင်တော့မှသူကစာအဟောင်းဆိုင်ကနေတွားရှာပြီးတော့3တို့ကိုဝယ်ပေးတယ်ဝယ်ပေးတဲ့အတွက်3တို့ကတ်တွန်းဖတ်ရတယ်အဲ့ဒါက TV ရဲ့ changing point လို့တော့ TV မြင်တယ်စာဖတ်တာဟို enjoy ဖြစ်လာတယ်။နေ့နီးစက်တဲ့စာလေးတွေကိုဖတ်ရတဲ့အခါမှာဟိုပို့ပြီးတော့မှ enjoy ဖြစ်တယ်ပေါ့နော်ခုနကပြောဆိုကာတွန်းဖတ်တာဆိုခလေးဆိုကာတွန်းဖတ်ချင်တာပဲလေးတည်လား။ဆိုတော့ဒါလေးတွေကပို့အဆင်ပြေလာတယ်။တက်ရွယ်တကူရောက်လာတဲ့အချိန်မှာကျတော့ဒီလိုအင်္ဂလိပ်ကားကြီးကြည့်တယ်။မဟုတ်တဲ့အင်္ဂလိပ်ကားကြီးပြောမဟုတ်ဘူးနော်။ဒီလိုသူကြီးဆိုပထမဆုံးအင်္ဂလိပ်စာကိုဒီ sarcasm လို့ခေါ်တဲ့အရွက်တိုက်တဲ့စကားလုံးတွေနောက်ပြီးလို့ရှိရင်ဒီလိုဒီလို slam လို့ခေါ်တဲ့ခစ်တဲ့ဒီလိုခစ်ပေါ်ဘန်းစကားတွေနောက်ပြီး facial expression နဲ့တွဲတဲ့ amidic စကားလုံးတွေဒါတွေအကုန်လုံးကိုတီးတို့ဘယ်မှာစတင်လဲတိခဲ့တာခွဲခြားပြီးတော့တိလဲဆိုလို့ရှိရင်တီး friends cv ကိုဒါစကြည့်ရဲ့အချိန်မှာတီးစပြီးတော့မှတိလာတယ်ဒါကအခုဆိုလို့ရှိရင် Facebook မှာအင်္ဂလိပ်စာကိုဘယ်လိုလေ့လာကြမလဲဆိုတဲ့ဟို page တွေတော်တော်များများမှာဆိုရေးကြတယ် friends ကအင်္ဂလိပ်စာသင်ဖို့ the best series ရည်နဲ့ရည်ရဲ relate လေးလုပ်လို့ရတယ်It's got everything ကွာဆိုတော့ better watch it now ပြီးတော့တီးတော့စပြီးတော့ဒီလိုအင်္ဂလိပ်စာရုပ်ရှင်တွေစကြည့်ကြရတာအဖိုးကတီးပြီးတော့ကို subtitle နဲ့ပဲကြည့်ခိုင်းတယ်ဗမာစာတန်းတို့နဲ့မကြည့်ခိုင်းဘူးအဲ့ခက်မှာလဲဗမာစာတန်းတို့မရှိဘူးအဲ့တော့အခုဒီ channel မြန်မာတို့ကလိုမျိုးဗမာစာတန်းတို့မရှိဘူးကွာမရှိတဲ့အခါမှာတီးတော့ကနားလဲတီးဖြစ်စေနားမလဲတီးဖြစ်စေဒီအင်္ဂလိပ်ကားကိုကြည့်နေတယ်ဆိုလို့ရှိရင်သူ့ရဲ့ subtitle နဲ့တီးအင်္ဂလိပ် subtitle နဲ့တီးတို့ကြည့်ရတယ်ဆိုရင်ဒီအခန်းတစ်ခန်းမှာနားမလဲတဲ့စကားလုံးတစ်ခုတွေ့ပြီဆိုလို့ရှိရင်တီးပြီးချရေးတယ်ပြီးအဖိုးက dictionary တုပ်ပေးထားတယ်အဲ့ dictionary မှာတီးလိုက်ရှာတယ်အဲ့မှာလေခုနကပြောသလိုဘန်းစကားတွေအများကြီးပါတယ် facial expression တွေအများကြီးပါတယ် sarcasm ဆိုတဲ့ဟာတွေအများကြီးပါတယ်ဒါတွေကိုကြတော့တီးတို့ကချင်းချင်းနဲ့ထက်ခါထက်ခါချင်းချင်းနဲ့တီးတို့သူဘာကိုဆိုလိုတာလဲသူဘာကိုပြောစင်တာလဲဆိုတာလဲလာတယ်ပေါ့နော်ဆိုတဲ့အခါမှာရုပ်ရှင်ကြည့်ခြင်းဟာလေအင်္ဂလိပ်စာစကားပြောတာအထောက်အကူအရန်ဖြစ်စေပါတယ်ဒီလိုပြောလို့နော်တီးတို့လေအာနင်းရတက်မလားဖြူတွေဘလလာဆိုပြီးအဲ့ဒါတွေကိုနင်းကကိုးွယ်တာလားဘာဖြစ်တယ်ညာဖြစ်တယ်နိုင်ငံသားကိုအထင်ကြီးရလားโอเคနိုင်ငံသားကိုအထင်ကြီးရပါလို့ဆိုကိုးအတွက်ကောင်းရမွန်ရလမ်းကြောင်းတွေပေါ်ပေါက်လာနိုင်တဲ့အခွင့်အရေးတွေကိုတီးတို့ကစောက်ကြရမယ်အဲ့အချိန်မှာ international language ဖြစ်တဲ့အင်္ဂလိပ်စာကိုမတက်လို့ကိုမရအောင်တီးကအင်္ဂလိပ်လိုပြောနေလို့ဟိုကိုအခုတီးလည်းဗမာလိုပြောရဲကွာကောင်းကောင်းရင်ပြောတတ်တယ်အဲ့ဒါကြီးအင်္ဂလိပ်လိုတွေ fake လုပ်ပြီးပဲပြောနေပြီးတော့အဲ့လိုမျိုးပြောရဲဟာတွေကတော့တမျိုးတည်ရမလားပြီးတော့ဗမာเจ้าကနေဆင်းပြီးတော့မှလုံးဝအင်္ဂလိပ်လိုပဲကျမကဗမာလိုမိသွားပါပြီဆိုတဲ့ဟာတွေကတဖုံအဲ့ဒါတွေကို no I'm not saying like that ဒါပေမဲ့အင်္ဂလိပ်စာဟာတိကိုတည်တယ်တက်ကိုတက်တယ်နဲ့သူတို့လူမျိုးကိုအထင်ကြီးခြင်းမကြီးခြင်းတွေကတဖထားလာအောင်ကိုယ့်ရဲ့တိုးတက်တဲ့ဟာတိုးတက်ကြောင်းအတွက်ကတီးတို့ဒါလုတ်ကိုလုတ်တဲ့ကိစ္စတခုအဲ့တော့အင်္ဂလိပ်စာသင်ရမှာအင်္ဂလိပ်စကားကိုပြောရမှာကိုလည်းမရှက်စေချင်ဘူးဒီစကားဟာတီးတို့ရဲ့ mother language မဟုတ်တဲ့အတွက်ကြောင့်မလို့တီးတို့အနေနဲ့စကားလုံးပထမဆုံးအတန်ထွက်ငပိတန်ထွက်ကိုထွက်တယ်ဘာမှဖြစ်ဘူးအဲ့ဒါထွက်ကိုထွက်တယ်ဒုတိယတစ်ချက်အနေထားစကားပြောဆိုတာ
โหต้องตองซาซานาမျိုးကြီးဖြစ်နေနိုင်တယ်ရတယ်ဘာမှမဖြစ်ဘူးတိလားသူတို့လည်းနားလဲတယ်ကို့ပမာချင်းချင်းသာစောက်ကောင်းထုတ်နေတာဟိုတကယ်တမ်းလူတွေကနားလဲကြတယ်ဒါတွေကလည်းပြဿနာမဟုတ်ဘူးအဲ့တော့စကားပြောကြည့်ဖို့လည်းမရှက်ပါနဲ့ပြောဖို့ပြောဘက်ကိုရှာထားစီခြင်းနဲ့ဒါကနောက်တစ်ခုပေါ့နော်နောက်ထပ် point တစ်ခုဆိုဘာလို့လဲဆိုတော့တီရီတို့မှာဆိုလို့ရှိရင်တီရီကညီမ3ယောက်ရှိရဲ့ကာဇင်2ယောက်နဲ့တီရီနဲ့ပေါ့နော် main ကလေးဆိုလို့ရှိရင်အပေါ်မှာကို2ယောက်တီရီကို2ယောက်ရှိရဲ့ဆိုတော့တီရီကအားလုံးပေါင်း5ယောက်မှာညီမ3ယောက်ကကြတော့ပူပေါင်းဖြစ်တယ်ပူပေါင်းဖြစ်တော့သူတို့နဲ့ ਆ တီရီကပြောတနစ်ကြီးတနစ်ငယ်ညီမ3ယောက်နဲ့ ਆ အဲ့တော့3ယောက်စလုံးကចောင်းတက်ပြီဆိုလို့ရှိရင်အတူတူပဲအဲ့လို summer school သွားပြီဆိုလို့ရှိရင်လည်းအတူတူပဲသွားရတယ်လည်းတူတယ်ရုပ်ရှင်ကြည့်ရတယ်လည်းတူတယ်စကားရှင်းပြောရတယ်စကားပြောလို့ရရပါဘောအဲ့တော့ညီမချင်းတီရီကတစ်ခါလေးကြာအင်္ဂလိပ်လိုပြောကြတယ်ဟိုပမာလိုပြောလို့အထူးသဖြင့် feeling နေပေါ့နော်တီရီတို့ညီမတွေမှာ feeling ကိုပြောလို့ရှိရင်တီရီကအခုနောက်ပိုင်းဆို text လုပ်ကြရဲဆိုအင်္ဂလိပ်လိုတီရီ text လုပ်တယ်ဘာလို့ပမာလိုပြောနေတည်ရမလားဝိထုရေးတယ်လို့ဖြစ်နေမှာဆိုလို့ဆိုအဲ့လိုမျိုးပြီးတချို့စကားလုံးတွေတချို့ phrase တွေကိုတီရီအင်္ဂလိပ်လိုအချင်းချင်းပြောကြရဲဒါကလင်ကောင်းနေကျဲပြီးအဲ့လိုမျိုးအလုပ်ပြနေမဟုတ်ဘူးနော်တီရီတို့အဲចောင်းတက်ခရေကနေပြီးတော့ဟိုဒီ summer school တက်တဲ့ဟာကနေအခုချိန်ကြီးအဖော်ရသွားတဲ့အချိန်မှာစကားပြောဖို့ပြောဘက်လေ့ကျင့်ဖို့လေ့ကျင့်ဘက်ပဲဒီတို့ညီမအချင်းချင်းအဲ့လိုဖြစ်သွားတယ်အဲ့တော့ကိုယ့်ရဲ့ classmate ပဲဖြစ်ဖြစ်ကိုယ့်ရဲ့တငယ်ချင်းပဲဖြစ်ဖြစ်ကိုလည်းဒီလိုပြောဖို့ဝင်မလေးပါနဲ့အချင်းချင်းမှားနိုင်ရှေ့ဒီတို့ဆိုလည်းမှားနေမှာအများကြီးပဲဟိုတီးညီမအငယ်လေးဆိုသူကကြောက်အင်္ဂလိပ်စာဆရာမကွာအဲ့တော့တခါလေးကြိုက်သူ့တော်ပြန်မေးနေရဟဲ့ငါ့ကိုလေးပေးဟာဘယ်လိုလဲပြန်ပြောပြအောင်ဟုတ်ရဲ့လားတခါလေးကြိုက်ကိုယ်ပြန်ပြီးသူ့ကိုမေးရတယ်အဲ့လိုပဲနောက်တစ်ခုကကြတော့တီရီတို့ကျောင်းတော့အင်္ဂလိပ်စာသင်နေဆိုတာကလေ grammar တွေကိုလည်းအခုချိန်မှာတီရီတို့အင်္ဂလိပ်စာတခွန်းပြောလို့ဒီ sentence တစ်ခုပြောလို့ဟဲ့ဒါက verb ကပဲဟာလဲ noun ကပဲဟာလဲ grammatically နင်ကောပြန်ရှင်းပြဆိုတီမရှင်းပြတတ်ဘူးဒါအမှန်တိုင်းပြောမရှင်းပြတတ်ဘူးဘာဖြစ်လဲဆိုတော့ကျောင်းတော့ဒါကြက်တာသင်လာတာလေတီလာဆိုတော့မသိဘူးအဲ့ဒါတွေကိုဘလို့အောင်လားမှန်းအောင်မေ့သွားပြီကိုကိုကိုဒါတော့မှနောက်တစ်ခုတီရီကတက္ကသိုလ်တက်တဲ့အချိန်မှာအဝေးသင်တက်ရတယ်အဝေးသင်တက်တော့တီရီကအင်္ဂလိပ်စာမေဂျာကိုယူရဲဆိုတာဘာဖြစ်လို့လဲဆိုတော့ပထမဆုံးချက်အဲ့အချိန်မှာ summer school တွေပါတက်ထားပြီးတဲ့အချိန်မှာအင်္ဂလိပ်စာနည်းနည်းလေးပြောတဲ့နေရာမှာကိုကရဲနေပြီကွာဖတ်တဲ့နေရာမှာလည်းကိုကဖတ်တတ်တယ်ဒါပေမဲ့ခုနပြောဆို grammatically နေရာမှာတော့တီရီမပိုင်ဘူးသူများကိုပြန်ရှင်းပြဆိုတီရီမရှင်းပြတတ်ဘူးဒီစာကြောင်းတစ်ကြောင်း grammatically နေငါ့ကိုရှင်းပြဆိုတီရီမရှင်းပြတတ်ဘူးပြီးတော့တီရီကအင်္ဂလိပ်ဝိထုတွေကိုစိတ်ဝင်စားတဲ့အခါမှာဒီအဲ့အင်္ဂလိပ်စာ history ပါတဲ့အင်္ဂလိပ်မေဂျာပဲတီရီရွေးလိုက်တာအဲ့လိုပေါ့နော်ဒါပေမဲ့အဲ့တော့ကလည်းအဝေးသင်ဆိုတဲ့အတိုင်းတည့်ရတဲ့အတိုင်းပဲဟိုဒါကြက်တာဖြစ်ဒါကူးချပဲဆိုတော့ yeah အဲ့ရနေလာတာဆိုတော့တီရီတို့ကဟိုအခုချိန်မှာခုနပြောသလိုဒီလိုဒီလိုရှင်းပြတော့မရှင်းပြတတ်ပေမဲ့စကားနေတိုင်းသုံးတဲ့ daily language sentence တွေကိုတော့တီရီသုံးတတ်သွားတယ်ပြောတတ်သွားတယ်အဲ့တော့ဒါတွေကလည်းစာဖတ်ခြင်းနဲ့ရုပ်ရှင်ကြည့်ခြင်းကြိုကြည့်စုနောက်တစ်ခုကတခြင်းနားထောင်ခြင်းကြိုကြည့်စုတီရီအိတ် summer school တက်တော့ကလေမမရပထမအဆုံးတီရီတို့ကိုနေလေဆိုလို့ရှိရင်ဆရာအဲ့အင်္ဂလိပ်စာဆရာမတွေက worst life နဲ့ best trip ပိုင်းတခြင်းတွေဖွင့်ပြီးရောတခြင်းနားထောင်ပြီးကခိုင်းနေ break time တွေပိုင်းမှာဆိုလည်းသဖွင့်လာပြီးတီရီကလေအဲ့တခြင်းတွေကိုဟိုနားရဝနေအဲ့နိုင်ဝါနေအလွတ်ရပြီမဆန်းတဲ့ချီတခုကိုလေအလွတ်ဆိုနိုင်ပေမဲ့အဲ့အချိန်ဒီအဲ့သချင်းစာသားတွေရဲ့အတိတ်ပဲလုံးဝနားမလဲဒါအမှန်တိုင်းပြောတာနားလေစကလုံးနဲ့တလုံးနှလုံးတော့ရှိရကွာဒါပေမဲ့ sentence တခုလုံးကတီနားမလဲဘူးအသက်ကြီးလာတော့မှသချင်းတွေကိုပြန်နားထားအောင်ပြီးတော့ပြန်ရှာဖတ်တော့မှကိုကဒါကိုနားလေလာတာဒါပေမဲ့အဲ့အချိန်မှာသူတို့ရဲ့လေယူလေသိန်းသူတို့ရဲ့ဒီစကလုံးတလုံးကိုအတန်ထွက်တဲ့ပုံဒါတွေကိုတော့တီဗီကောင်းကောင်းဒီသချင်းတွေကနေပြီးတော့တီရဲ့နားနားရီဝသွားတယ်အဲ့တော့နားထောင်ဖို့လည်းရေးကြည့်ပါရယ်အဲ့တော့အင်္ဂလိပ်သချင်းနေနားထောင်ပေးပါဟိုပြီးတော့ရုပ်ရှင်ကြည့်မယ်ဆိုလို့ရှိရင်လည်းခုနတည်းပြောလို့ subtitle အင်္ဂလိပ် subtitle နဲ့ကြည့်ပါဘာမှ subtitle နဲ့မကြည့်ပါနဲ့ဘာမှ subtitle နဲ့ကြည့်နေတဲ့ရွေးတော့ကိုယ့်ရဲ့ language skill ကဘာမှတိုးတက်လာမှာမဟုတ်ဘူးဒါအမှန်တိုင်းပြောတာနောက်ပြီးလို့ရှိရင်ဒါကတော့အင်္ဂလိပ်စာ version ပေါ့နော်ဒီအင်္ဂလိပ်စာစကားပြောတာ language တစ်ခုသင်နေဆိုတဲ့အခါမှာတီရီကတော့ဘယ်လိုသဘောထားလဲဆိုလို့ရှိရင် language ဆိုတာကအင်္ဂလိပ်စာအပြင်ကိုမှအခုတီရီဆိုပြင်သစ်စာထက်တင်တယ်။ဘာဖြစ်လို့ပြင်သစ်စာတင်လဲဆိုတော့တီရီကပြင်သစ်ကိုသွားပြီးတော့အခြေချမလား I don't know yet ။ဒါပေမဲ့ဟိုပြင်သစ်စာတင်မပြောချင်တော့ဘာမှ reason မရှိပဲပြင်သစ်စာကိုတင်တယ်။ဘာဖြစ်လို့လဲဆိုတော့ပထမဆုံးချက်ကိုစိတ်ဝင်စားတဲ့ subject ဖြစ်နေတယ်။ပြီးတော့တီရီကတီဘက်ပြင်သစ်နိုင်ငံကိုလည်းသွားလေခြင်းနဲ့သွားခြင်းနဲ့ဆိုတဲ့အချက်တွေရှိရဲ။နောက်ပြီးတော့ COVID ကာလမှာတီရီရဲ့အုံနောက်ကြီးကကြောက်တုံးကြီးလိုပဲခဲနေတယ်။ငါအုံနောက်ကငါအတုံးချမှာဖြစ်မယ်ဆိုတဲ့အချိန်မှာတီရီကယိုရီယာစကားကိုအရင်စတင်တယ်။ယိုရီယာစကားကိုတင်တော့တီရီလုံးဝစိတ်ဝင်စားအောင်စိတ်ဝင်စားအောင်တက်လည်းမတက်ဘူး။အဲ့ဒီအတွက်ကြောင့်အော်ငါဒါဆိုရင်တော့ငါစိတ်ဝင်စားတဲ့အရာလေးကိုပဲငါလုပ်မယ်ဆိုပြီးပြင်သစ်စာကိုတီစတင်ခဲ့တယ်။အဲ့တော့ပြင်သစ်စာကိုစတင်တဲ့အချိန်မှာအဲ့ဒီ class မှာခင်ခဲ့တဲ့တငယ်ချင်းတွေအခုချိန်ထိဆိုလဲဒါပေါင်းနေတဲ့ဒူတွေဖြစ်သွားတယ်။တကယ်ပေါ်မှာတငယ်ချင်းတွေရတယ် culture အစ်တွေကိုတီရီတို့သိရတယ်။အဲ့လိုမျိုးဖြစ်သွားတဲ့အတွက်ကြောင့်မလို့ဒီလိုအင်္ဂလိပ်စာအပြင်ကိုမှနောက်ထပ်ဘာသာစကားတစ်ခုကိုလည်းသင်မှုအခွင့်အရေးရှိရဲဆိုတီရီကတော့သင်စေခြင်းနဲ့ကိုကြိုက်တဲ့ဘာသာစကားပေါ့နော် it can be anything
บาลุเลยซออันน่ะตีเปียวตะโลโกเยโซเชียลสกิลโหเลจวยวาเสยตะโลโกเยอุ้งนอกโกเลละงาท่าหยาไม่จ๋าอูอันน่ะမျိုးလေးတွေကိုတီးပြီးဒါ suggest လုပ်ချင်ပါတယ်ဆိုတော့အချောင်းအဆောင်တက်ပြီးတော့ပြောရမယ်ဆိုရင်တော့အင်္ဂလိပ်စာအော်တီးလို့ဘယ်လိုတိုးတက်အောင်လုပ်မလဲဘယ်လိုပြောရဲအောင်အဓိကကလေစာရေးနဲ့ဘယ်လိုပဲသင်နေသင်နေတီးလို့ပြောရဲမှဖြစ်မှာပြောရဲမှနေ့စဉ်ဘဝမှာစာနဲ့ရေးပြီးပြောနေလို့အချိန်တိုင်းမရဘူးလေတီးလားအဲ့တော့နေ့စဉ်သုံးအင်္ဂလိပ်စာကတီးလို့ office အင်္ဂလိပ်စာနဲ့လည်းမတူဘူးအเจ้าမှာသင်တဲ့အင်္ဂလိပ်စာနဲ့လည်းမတူဘူး daily life မှာသုံးတဲ့စကားလုံးတွေကကွာသားမှုနေငယ်တော့ရှိရဒါ daily life တွေနဲ့အနည်းဆက်ဆုံးဖြစ်တဲ့ရုပ်ရှင်တို့စာအုပ်တို့နောက်ပြီးတော့တချင်းတို့ကအများကြီးအထောက်အကူပြုပါတယ်ဒီအတွက်ကြောင့်မို့လို့ဒါတွေကိုစေချင်နေပေါ့နော်ပြီးရင်ပြောကြည့်ပါအတန်တော့မှမှမကြောက်ပါနဲ့နောက်တစ်ခုကတယောက်နဲ့တယောက်ကအတန်တော့လည်းဘယ်လိုမှမတူနိုင်ဘူးဘလောက်ပဲဟိုကိုကအင်္ဂလိပ်စာကိုဂျွတ်နေပါတယ်လို့ပြောပြောကိုရဲ့ native အတန်နဲ့ကိုအန်ဒရော့ပုံစံစကားလုံးတွေကိုလေယူလေသိမ်းပုံစံနဲ့ရတော့သူတို့ဟိုအမေရိကမှာမှာမွေးကလေးကနေလာတဲ့လူတွေမွေးခဲ့တဲ့လူတွေလို့တော့ဘလို့မှသူတို့လောက်တော့ဟိုဖြစ်မှာမဟုတ်ဒါပေမဲ့ that's okay အဲ့ဒါဘာမှပြဿနာမရှိဘူးအဲ့ဒါကြီးကြောက်ဖို့လည်းမလိုဘူးဒီဗီဒီယိုလေးကိုတီးပြီးတော့ဒါမေးထားတဲ့မိခွန်းလေးတကူတီးဖြည့်ပေးရပါတော့အဆင်ပြေနိုင်မယ်လို့ထင်ပါတယ်တီးပြောရဲ့ tips လေးတွေရတယ်အသုံးဝင်နိုင်မယ်လို့ထင်ပါတယ် again ဒါတွေက this is my own opinion and my own knowledge so this is just my own so agree လို့လည်းရတယ် agree to disagree လို့လည်းရတယ် it's your choice but don't hateand don't judge ba ဒါလေးကိုတော့ remind ထားလို့ကျင်ပါရဲ့ရှင်တီးတို့ now vlog တွေကျမှပြန်တွေ့ကြမယ်နော် bye